ဖိတ်ကျုံးစုအတွင်ခရီးသွားဝင်ရောက်မှုအလွန်နှဲလာတာကြောင့်ခရီးသွားလုပ်ငန်းတချို့ရပ်တန့်ရမယ့်အနေအထားဖြစ်လာနေတယ်လို့သိရပါဗျ။ COVID ကရောဂါအခြေအနေတွေနဲ့နိုင်ငံရေးအခြေအနေတွေကြောင့်ကျဆင်းခဲ့ရတဲ့ခရီးသွားလုပ်ငန်းဟာပြီးခဲ့တဲ့တလကျော်ကအနည်းငယ်ပြန်လည်စီကားလာပေမဲ့လည်းရောဂါအနေအထားတကြောပြန်ဖြစ်လာတာနဲ့လမ်းခီးလုံခြုံရေးအနေအထားတွေကြောင့်ခီးသွားတွေပြန်လည်ကျဆင်းသွားတာဖြစ်တယ်လို့ခီးသွားလုပ်ငန်းရှင်တွေကပြောပါရယ်။ဘိတ်ခရိုင်အတွင်းအရင်ကခီးသွားကုမ္ပဏီ30ကျော်ရှိပေမဲ့အခုအခါ10ပင်မပြည့်တော့ကြောင်းကုမ္ပဏီ20ကျော်လုပ်ငန်းရန်နာထားရကြောင်းသိရပါရယ်။ဘိတ်ခရိုင်ဘက်မှခီးသွားလုပ်ငန်းတွေကျဆင်းသွားသလိုကော့တောင်းဘက်မှလည်းခီးသည်ဝင်ရောက်မှုအလွန်ကျဆင်းသွားကြောင်းခီးသွားဝင်ဆောင်မှုပေးနေသူတွေထံကသိရှိရပါရယ်။လုံခဲ့တဲ့နှစ်နှစ်ခန့်ကကျွန်းခရီးစဉ်တွေနဲ့နမဲကြော်ကြားလာတဲ့ဘိတ်ကျွန်းစုခရီးသွားလုပ်ငန်းတွေတဖြည်းဖြည်းကျဆင်းလာရာအခု2022ခုနှစ်ဖေဖော်ဝါရီလမှာရပ်တန့်သွားရတဲ့ခရီးသွားကုမ္ပဏီပုံမှန်များပြားလာနေပြီးခရီးသည်တွေလည်းဝင်ရောက်မှုမရှိသလောက်ဖြစ်နေတဲ့အတွက်အဲလန်းညွန်တွေလည်းအလုံးလက်မဲ့ဖြစ်နေရတယ်လို့သိရပါဗျ။